ရိုးနှောနှောကြီးဖြစ်နေပါတယ်လာကြည့်ကျင်တဲ့လူကသူကတခြားအကြောင်းအရာလေးသူလိုချင်တဲ့အကြောင်းအရာလေးကိုသိဖို့အတွက်ဒီ play လေးတွေဝင်ပြီးတော့ Facebook တို့ Facebook Google တို့ Google အဲ့လိုမျိုးလေးကိုကြည့်ကျင်နေဆိုရင် play လေးဖွဲ့စည်းထားဖို့လိုပါတယ် play လေးတွေဖွဲ့စည်းထားမှတော့လာကြည့်ရတဲ့လူအတွက်လည်းပို့ပြီးတော့အဆင်ပြေပါတော့လိမ့်မယ်အဲ့လိုမျိုးထားဖို့လည်းကျွန်တော်ပထမဆုံးအနေနဲ့ browser တစ်ခုတည်းဝင်မှုလိုပါတယ်ကျွန်တော်ကတော့ဒီမှာကျွန်တော်သုံးနေကြဒီမှာဒီ browser လေးတဲ့ကျွန်တော်တော့သုံးလိုက်ပါမယ်မိတ်ဆွေတို့လည်းအဆင်ပြေမဲ့ browser လေးကိုအသုံးပြုနိုင်ပါတယ် browser နဲ့ကျွန်တော်တို့ကဒီ search bar လေးမှာဒီ search bar လေးမှာ youtube.com ဆိုပြီးတော့ရိုက်ရှာဖို့လိုပါတယ်အဲ့လိုမျိုး youtube.com ကိုရိုက်ရှာပြီးသွားပြီဆိုရင်တော့မိတ်ဆွေကဒီ browser လေးကို desktop site လေးပြောင်းဖို့လိုပါတယ်ဒီ desktop site ပြောင်းဖို့အတွက်ဒီအောက်ကဒီအောက်မှာရှိတဲ့ဒီထဲလေးကိုဒီအဆက်30လေးဝင်ဖို့လိုပါတယ်အဲ့ထဲကိုတစ်ချက်ဝင်လိုက်ပါဝင်ပြီးဆိုရင်တော့ဒီမှာ desktop site ဆိုတာလေးကိုနှိပ်ပေးလိုက်ပါအဲ့လိုမျိုးလေး desktop site လေးဖွင့်ပြီးသွားပြီဆိုရင်တော့ဒါမိတ်ဆွေရဲ့ browser ညို့တို့ကွန်ပျူတာနဲ့အဲ့လိုမျိုးသုံးပြုနေသလိုပုံစံလေးဖြစ်သွားပါပြီအဲ့လိုမျိုးဖြစ်သွားပြီဆိုရင်တော့ဟိုဘက်ညာဘက်တောင်လေးမှာရှိတဲ့ channel လေးတွေကိုမိမိ channel လေးကိုမိတ်ဆွေ channel လေးတွေကိုဝင်ဖို့လိုပါတယ်ကျွန်တော်ဒီမှာကျွန်တော်ပြချင်တယ်ဆိုတော့ဒီမှာဒီဘက်တောင်လေးမှာရှိတဲ့မိမိရဲ့ channel logo လေးတွေဝင်လိုက်ပါအဲ့လိုမျိုးလေးဝင်ပြီးွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ YouTube Studio ဆိုတာလေးကိုဝင်လိုက်ပါဒီမှာမိတ်ဆွေရဲ့ YouTube Studio တွေကိုဝင်လိုက်ပါအဲ့လိုမျိုးလေးဝင်ပြီးပြီဆိုရင်တော့ကျွန်တော်တို့ကအဲ့ဒီဘက်တောင်လေးမှာပဲညာဘက်တောင်လေးမှာပဲညာဘက်တောင်လေးမှာရှိတဲ့ဒီ create ဆိုတာလေးတွေကိုတစ်ချက်ဝင်လိုက်ပါ create လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ဒီမှာ new playlist ဆိုတာရှိပါတယ်အဲ့ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်မယ်ဆိုရင်တော့ဒီမှာသူကကျလာပါတယ်ဒီမှာပေါက်လေးကျလာပါတယ်ကျလာမယ်ဆိုရင်တော့သူကတိုက်တယ်ရက်ချလိုက်ပါကျွန်တော်တင်ခဲ့တဲ့ဗီဒီယိုအကြောင်းအရာလေးကိုကျွန်တော်ရေးမှဖြစ်တဲ့အတွက်ကြောင့်မို့လို့ Gmail and Google ဆိုပြီးတော့ကျွန်တော်ရိုက်ချလိုက်မှာဖြစ်ပါတယ်ဒီ description ကတော့မိတ်ဆွေအဆင်ပြေတဲ့ description လေးကိုတက်လို့ရပါတယ်ကျွန်တော်ကတော့ like and subscribe ဆိုပြီးဥပမာအနေနဲ့အဲ့လိုလေးပဲရေးလိုက်ပါမယ်ဒီမဲ့သူကတော့ဒီမှာစလုံးရေးအတွက်9000ထိရေးလို့ရပါတယ်ဒီ public ကတော့ public အနေနဲ့ပဲသုံးလိုက်ပါကျွန်တော်ဒီမှာ public အနေနဲ့မသုံးမနဲ့မျိုးဒီမှာ private တို့ပါလို့လည်းရှိပါတယ် private ဆိုရင်တော့မိတ်ဆွေတယောက်တည်းပဲအဲ့လိုမျိုးတစုတစည်းတည်းထားလဲ private ထားလိုက်မယ်ဆိုရင်တော့မိတ်ဆွေတယောက်တည်းပဲကြည့်လို့ရမှာပဲဖြစ်ပါတယ်ကိုယ်တိုင်ပဲကြည့်လို့ရမှာဖြစ်ပါတယ်ဒီ public အနေနဲ့ဆိုရင်တော့ကြိုက်တဲ့လူဝင်ကြည့်လို့ရပါတယ်အဲ့လိုမျိုးလေးပြီးဆိုရင်ကျွန်တော်တို့ဒီမှာ create ဆိုတာလေးကိုနှိပ်လိုက်ပါနှိပ်လိုက်မယ်ဆိုရင်တော့ဒါကတော့ play လေးတစ်ခုကိုရသွားပါပြီညလည်းမျိုးရသွားဖြစ်တဲ့ကြောင့်မို့ကျွန်တော်ဒီမှာဒီဘက်ဘေးလေးမှာရှိတဲ့ဒီဗီဒီယိုလေးတွေကိုတစ်ချက်ဝင်လိုက်ပါဒီမှာဗီဒီယိုပုံစံလေးနဲ့ဒီထဲလေးကိုတစ်ချက်ဝင်လိုက်ပါအဲ့လိုလေးဝင်ပြီးသွားပြီဆိုတော့ဒီမှာဗီဒီယိုအများကြီးကြာလာပါတယ်ကြာလာပြီးရဲ့နောက်မှာတော့ဒီမှာကျွန်တော်ဒီ playlist ဆိုတာလေးကိုဝင်လိုက်ပါအဲဒီမှာကျွန်တော်ဒီမှာခုနလှုပ်လိုက်တယ် playlist ဖွဲ့လိုက်တယ်ဒီမှာ Gmail and Google ဆိုတာလေးဆိုတဲ့ playlist ကိုဒီမှာတွေ့ပါပြီအဲ့လိုမျိုးတွေ့ပြီးနောက်မှာတော့ဒီကောင်လေးကိုတစ်ချက်ဝင်လိုက်ပါ
ဝင်လိုက်မယ်ဆိုရင်တော့ဒီခေါင်းစဉ်ရဲ့အောက်မှာတော့ကျွန်တော်တို့ကဘာဗီဒီယိုမှမရှိသေးပါဘူးအဲခေါင်းစဉ်လေးကိုသူကထားဖို့အတွက်ဒီကောင်လေးကိုကျွန်တော် desktop site လေးပြန်ပြောင်းပေးဖို့လိုပါတယ်ဒီဘက်ညာဘက်တောင်လေးမှာရှိတယ်အဆက်လေး30ကိုဝင်လိုက်ပါဒီအောက်ဘက်ဒီအောက်ဘက်မှာရှိတယ်အောက်ဘက်မှာရှိတဲ့အဆက်လေး30တဲ့ဝင်လိုက်ပါဝင်ပြီးတော့ desktop site လေးပြန်ပြောင်းလိုက်ပါဒီဗီဒီယိုတစ်ပုဒ်ဥပမာအနေနဲ့ဗီဒီယိုတစ်ပုဒ်ပေါ့ဒီအပေါ်ဆုံးကဒီဗီဒီယိုတစ်ပုဒ်ကိုမိတ်ဆွေရဒီ playlist ထဲမှာမထည့်ချင်တော့ဘူးဆိုရင်ဒီဘက်ညာဘက်လေးရနေသူကလူလေးညာဘက်လေးရနေလူလေးဆွဲလိုက်ကျွန်တော်မျှပြရတဲ့အတိုင်းလေးဆွဲလိုက်ရင်မကြီးဆွဲလိုက်မယ်ဆိုရင်ဒီမှာအဲ့လိုလေးနှိပ်ပြီးတော့ဒီမှာအမှိုက်ပုံးနှိပ်လိုက်မယ်ဆိုရင်ဒီဗီဒီယိုလေးကဒီ playlist လေးထဲမှာမရှိတော့ပါဘူးပြတ်သွားပါပြီအဲ့လိုမျိုးလေးလည်းပြန်ဖြတ်လို့ရပါတယ်ဒါဆိုရင်တော့ကျွန်တော်ကတည်းက playlist ထားတဲ့ဖွဲ့စည်းနည်းလေးပဲဖြစ်ပါတယ် playlist ထားတဲ့နည်းလေးကိုပြတာပဲဖြစ်ပါတယ်ကျွန်တော်အခုပြရတယ်ဆိုတာကတော့မသိသေးတဲ့မိတ်ဆွေတွေအတွက်ပြရခြင်းပဲဖြစ်ပါတယ်မသိသေးတဲ့မိတ်ဆွေတွေအတွက်ပြန်လည်မျှဝေပေးခြင်းဖြစ်ပါတယ်တည်ပြီးသားမိတ်ဆွေတွေလည်းတည်ပြီးသွားပါပြီကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးတိုင်အောင်ကြည့်ရှုပေးရတဲ့အတွက်ကြောင့်မလို့မိတ်ဆွေတူတယောက်တိုင်းအောင်ကျေးဇူးထူးပေးနေရှိပါတယ်ကျွန်တော်ရဲ့ channel လေးကဉာဏ်ပညာနဲ့ဘုဒ္ဓတာရေးမျှဝေပေးတဲ့ channel လေးမို့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်ဖို့မမေ့ပါနဲ့နော်အားလုံးကိုကျေးဇူးထူးပင်တင်ရှိပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်နော်